semi-final ရှင်ပြိုင်တဲ့ဒုတိယပိုင်းဖြစ်ပါတယ်ပထမဆုံးကျွန်တော်ဖိတ်ခေါ်ခြင်းနဲ့မျက်နှာပေါင်းရှင်က ဒီဇိုင်းနာဒီဇိုင်းနာအင်တီထုံးလို့ရှင်လေးဟိုချုပ်ခဆေးမြောက်လိုက်တာဆိုအမြဲတမ်းညီးသွားမှုတယ်ဟုတ်တယ်ဟုတ်ခဲပြန်နာမည်ကြီးမင်းသားတယောက်နဲ့တည်နေတွေ့ဘူးတယ်မလားဒေဇာတွေလုံးနေတယ်ဒီတိုင်းကတော့ကြီးတွေ့ရှင်ရောက်တာကျွန်တော်ဆရာပဲတော့လုံးမရှုပ်ဘူးဟိုနှစ်ချီထွက်တဲ့အထီကိုငိုတယ်ဟုတ်ဟာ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 ဒါပေမဲ့လေးကတော့လေးတီးတီးလေးပဲမလားနာမည်လေးကစိတ်ကူစရာဟာတူန
ဟိုအဲ့လေးဟိုဆိုးကြောင်းနိုင်အဲ့ဘယ်ဟာပို့ပြီးတော့အကျွမ်းဆုံးလဲလက်ရှိအိမ်အောင်ကြနေတယ်ဆိုရင်အိမ်အောင်ကြတဲ့မျိုးသမီးကိုအကျွမ်းမရောက်ခင်တည်းကချိန်ရမလားပရိသတ်ကိုမျက်နှာမှောက်ချွတ်ပြရမယ်သူကတော့